အားလုံးပဲမင်္ဂလာပါခေါင်းရောက် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေဝေကနန်တို့ရဲ့အကျိုးပေးတော့အကြောင်းနဲ့ဆောင်းကြော်များအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေအားလုံးနဲ့ယဉ်နေပြီးသားဖြစ်တဲ့ဆောင်းကြော်လေးတွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ကျွန်တော်တို့ရဲ့နေ့စဉ်ပေါ်မှာလုံလောက်ဆောင်တာခိစားတွေမြန်ပြတ်လာတာနဲ့အများကံကောင်းခြင်းတရားတွေကိုလိုချင်လာကြပါတယ်ကံဆိုးမှုနဲ့ကြုံတွေ့လာတာနဲ့အတူကံကောင်းအနေနဲ့ကြင်ကြံမှုအထူးတတိပြုလာကြပါတယ်လူစိတ်ကြံတဲ့ရှေးကလူတွေအားကံကောင်းစေတော့အဆောင်ကြောင်များကိုစတင်အသုံးပြုလာကြပါတယ်။ဒါကြောင့်ကျွန်တော်ကဝေကနန်တို့ရဲ့အကျိုးပေးသောအရောင်နဲ့အဆောင်ကြောင်များအကြောင်းကိုတင်ဆက်ပေးပါမယ်။တိကနန်သမားများအတွက်အကျိုးပေးသောအရောင်နဲ့အဆောင်ကြောင်တိကနန်သမားများအတွက်ရွှေရောင်အဝါရောင်ကြေးဝါရောင်ရွှေနီရောင်ရွှေရောင်တို့ဟာအထူးအကောင်းကျိုးပေးသောအရောင်များဖြစ်ပါတယ်။ဘယင်းစိန်အော့သက်ဖျားစတဲ့ကြောင်မြေနာတွေကတော့တိကနန်သမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးအကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့အာနိသင်တွေရှိတဲ့အဆောင်ကြောင်တွေပဲဖြစ်ပါတယ်။နှစ်ကနန်းသမားများအတွက်ကျိုးပေးတော့အရောင်နဲ့အဆောင်ကြောင့်နှစ်ကနန်းသမားများအတွက်အဖြူရောင်အစိမ်းရောင်တို့ဟာအထူးကောင်းကျိုးပေးတဲ့အရောင်များဖြစ်ပါတယ်။ကြောက်စိမ်းနဲ့ပလဲကြောင်မြေနာတွေကတော့နှစ်ကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးအကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့စွမ်းအာနိသင်တွေရှိတဲ့အဆောင်ကြောင့်တွေပဲဖြစ်ပါတယ်။သုံးကနန်းသမားများအတွက်အကျိုးပေးတော့အရောင်နဲ့အဆောင်ကြောင့်သုံးကနန်းသမားများအတွက်ခဲရောင်အနီရောင်ကျက်သွေးရောင်တို့ဟာအထူးကောင်းကျိုးပေးတဲ့အရောင်များဖြစ်ပါတယ်။ဂေါ်မုတ်အဟူရာငွေစတဲ့ကြောင်မြေနာတွေကတော့သုံးကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ချက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့စွမ်းအာနိသင်တွေရှိတဲ့အဆောင်ကြောင့်တွေပဲဖြစ်ပါတယ်။လေကနန်းသမားများအတွက်အကျိုးပေးတော့အရောင်နဲ့အဆောင်ကြောင့်လေကနန်းသမားများအတွက်အဖြူရောင်ဘောငွေရောင်စင်သွေးရောင်နဲ့ပလဲရောင်တို့ဟာထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။ရွှေပလက်တီနမ်ကြောင်ကြောက်စတဲ့ကြောင်မြေနာတွေကတော့လေကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ချက်တွေကနေကာကွယ်ပေးနိုင်ပြီးထူးခြားတဲ့စွမ်းအာနိသင်တွေရှိတဲ့အဆောင်ကြောင့်တွေပဲဖြစ်ပါတယ်။အာကနန်းသမားများအတွက်ကျိုးပေးတော့အရောင်နဲ့အဆောင်ကြောက်အာကနန်းသမားများအတွက်အဝါရောင်ဘရောင်းချောက်ရောင်စင်းလူရောင်တို့ဟာထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။စင်ကိုရွှေနဲ့ဒါမှမဟုတ်ရင်စင်ကိုပလက်တီနမ်နဲ့တွဲဖက်ပြီးပြည့်လုပ်ထားတဲ့ကြောင်မြေနာတွေကတော့အာကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်ပြီးထူးခြားတဲ့အစွမ်းအာနိသင်တွေရှိတဲ့အဆောင်ကြောက်တွေပဲဖြစ်ပါတယ်။၆ကနန်းသမားများအတွက်ကျိုးပေးတော့အရောင်နဲ့အဆောင်ကြောက်၆ကနန်းသမားများအတွက်မိုးပြရောင်နဲ့နှင်းစီရောင်တို့ဟာထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။များနဲ့နီလာစားတဲ့ကြောင်မြေနာတွေကတော့၆ကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့အစွမ်းအာနိသင်တွေရှိတဲ့အဆောင်ကြောက်တွေပဲဖြစ်ပါတယ်။ခွန်ကနန်းသမားများအတွက်အကျိုးပေးသောအရောင်နဲ့အဆောင်ကြောက်ခွန်ကနန်းသမားများအတွက်ဖြူရောင်နဲ့အစိမ်းရောင်တို့ဟာထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။ညနေရွှေကြောင်မြေနာတွေကတော့ခွန်ကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့အစွမ်းအာနိသင်တွေရှိတဲ့အဆောင်ကြောက်တွေပဲဖြစ်ပါတယ်။ရှစ်ကနန်းသမားများအတွက်ကျိုးပေးသောအရောင်နဲ့အဆောင်ကြောက်ရှိကနန်းသမားများအတွက်အပြေအောင်နဲ့ခင်းအောင်လို့ပါထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။မူရာနဲ့ဗရန်များကြောင်မြေနာတွေကတော့ရှိကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေပြီးမကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့အစွမ်းအာနိသင်တွေရှိတဲ့အဆောင်ကြောင့်တွေပဲဖြစ်ပါတယ်။ကိုကနန်းသမားများအတွက်အကျိုးပေးသောအရောင်နဲ့အဆောင်ကြောင့်များကိုကနန်းသမားများအတွက်အနီရောင်ပစွန်စီရောင်ပန်းလူရောင်တို့ဟာထူးကောင်းကျိုးပေးတဲ့အရောင်တွေပဲဖြစ်ပါတယ်။တမင်းနဲ့ကြောက်စင်းစားတဲ့ကြောင်မြေနာတွေကတော့ကိုကနန်းသမားများအတွက်ဘေးရန်တွေကိုကင်းဝေးစေနိုင်ပြီးမကောင်းတဲ့နောက်ဆက်တွေကနေကာကွယ်ပေးနိုင်တဲ့ထူးခြားတဲ့အစွမ်းအာနိသင်တွေရှိတဲ့အဆောင်ကြောက်တွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဝေကနန်တို့ရဲ့အကျိုးပေးသောအရာနဲ့အဆောင်ကြောက်များအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။